플래시 라바카 타이니 난도노 하고 아이 루타나 저가 저너 루타나 저 피고 피야 그래서 뭐 예보 타이마 나로 베트라가 시발에 만리 좀 베마 저너 우리 아부에네 두 저너 우리 치데비 원제 이두 가과에 때므로 말레이 이두 မန္တလေးမြို့အနီးကနထိုးကြီးမြင်းကျန်မတရားဒေသတွေမှာပြည်သူတော်လှန်ရေးတပ်ဖွဲ့ဝင်တွေရဲ့ယောက်ျားစစ်တိုက်ခိုက်မှုတွေကြောင့်အာဏာသိမ်းစစ်တပ်ဟာတနေ့တခြားအထိနာတစ်ထက်နာလို့နေပါတယ်။ဒီလိုမန္တလေးမြို့အနီးမှာယောက်ျားတိုက်ခိုက်မှုတွေနဲ့ရင်ဆိုင်နေရသလိုပါပဲ။ရှမ်းပြည်နယ်နဲ့မန္တလေးနယ်စပ်ကြားကတိုက်ပွဲတွေမှာလည်းအာဏာသိမ်းစစ်တပ်ဟာအထိနာနေစေပါရှမ်းပြည်နယ်နဲ့မန္တလေးနယ်စပ်နောင်ချုံမြို့အနီးမှာဖြစ်ပွားတဲ့ဒီတိုက်ပွဲတွေမှာစစ်တပ်ကတရင်မူတခွဲမူတွေအပါအဝင်ရန်သူတပ်သားတရာကျော်အထိအောင်တိုက်ဆုံခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဒီလိုမျိုးရှမ်းနဲ့မန္တလေးနယ်စပ်မှာပြင်းထန်တဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးမန္တလေး PDF စစ်ဦးစီးအဖွဲ့အဝင်ကိုမုံတိုင်းကိုမြန်မာနောင်ကဆက်သွေးမေးမြန်းထားပါတယ်ဟုတ်ကဲ့ကိုမုံတိုင်းခင်ဗျမန္တလေးတိုင်းနဲ့ရှမ်းပြည်နယ်ဇက်မှာတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေတယ်လို့သိရပါတယ်မန္တလေး PDF ကဒီအာဏာသိမ်းစစ်တပ်ကိုဘယ်မြို့နယ်တွေမှာအဓိကထိုးစစ်ဆင်နေပါသလဲခင်ဗျကျွန်တော်တို့ဒီထိုးစစ်ကတော့လက်ရှိကတော့တနီယာမှာပဲစပြီးတော့ဖွင့်ထားတယ်လို့ပြောလို့ရပါတယ်အခုဆိုရင်ကျွန်တော်တို့က၄မြို့နယ်ထိစပ်နေတဲ့နေရာမှာထိုးစစ်စတင်တယ်လို့ပြောလို့ရပါတယ်အောင်ချုံမြို့နယ်ရှိမယ်ပြုံးလင်းမြို့နယ်ရှိမယ်မိုးကုတ်မြို့နယ်ရှိမယ်မရယာမြို့နယ်ရှိမယ်ဒီလေးမြို့နယ်ထိစပ်နေတဲ့ area ထဲမှာကျွန်တော်အခုစတင်ပြီးတော့တိုက်ပွဲဖော်နေတယ်လို့ပြောလို့ရပါတယ်အဲ့တော့အဓိကတော့မန္တလေးတိုင်းနယ်ကိုထိုးပေါက်ဝင်ရောက်တာကကျွန်တော်တို့ရဲ့စည်ရည်ရည်မှန်ချက်လို့ဆိုပေမဲ့လည်းအခုကစတင်ပြီးတော့မှကျွန်တော်တို့နေမဆမွေးတိုက်ပွဲတွေပေါ်ဆောင်နေတယ်လို့ပြောလို့ရပါတယ်ကျွန်တော်တို့ဟိုဒီစစ်စင်ကြီးကာလာလေးတက်မှတ်ပြီးတော့မှစည်ရည်မှန်ချက်တွေဆွဲပြီးတော့မှကျွန်တော်တို့တစ်ဆင့်ချင်းကိုကျွန်တော်လောက်ဆောင်လို့ပြောလို့ရပါတယ်မန္တလေး PDF ကဒီမန္တလေးတိုင်းထဲအထိကိုရောက်အောင်ထိုးဖောက်ဝင်ရောက်ဖို့ကြိုးစားနေရလားဒီစစ်တပ်ရဲ့ဒီတပ်ရင်းတွေကလည်းလမ်းတစ်လျှောက်ရှိနေတော့ဒါတွေကိုဒီတိုက်ခိုက်ကျော်လွှားနိုင်မယ်လို့ထင်သလားခင်ဗျမန္တလေးတိုင်းထဲကိုဒီမျိုးစံတွေတော့ကျွန်တော်တို့ထိုးဖောက်ဝင်ရောက်နေပါတယ်ဆရာအဲ့တော့ခုနကကျွန်တော်ပြောတယ်လေစိတ်ဝင်ပြန့်နှံ့အနေနဲ့ကြောက်ကြားအဖွဲ့တွေလည်းကျွန်တော်တို့တွေအထူးလေ့ကျင့်ပြင်ဆင်ပြီးတော့လုပ်ထားတာမျိုးတွေလည်းရှိတယ်ခုနကပြောတဲ့ရင်ဆိုင်တိုက်ပွဲတွေလုပ်ပြီးတော့လည်းကျွန်တော်နေမျိုးစုံမွေးတိုက်ပွဲတွေပေါ်ဆောင်ပြီးတော့လည်းမန္တလေးတိုင်းကိုထိုးပေါက်ဝင်ရောက်ဖို့လည်းကျွန်တော်တို့ပြင်ဆင်နေရမျိုးတွေရှိပါတယ်။အဲတော့မန္တလေးတိုင်းကိုဟာမျိုးတဲ့မှာရန်သူအင်အားများလာတယ်ကျွန်တော်တို့တော့မှန်တာတရား။ခုနကပြောလို့ပဲပေါ့လေနော်။ရန်သူကတိုက်ကြီးခိုက်ကြီးကတကယ်တမ်းလက်နဲ့ဒီပြစ်ကူနဲ့လေချောင်းပြစ်ကူသာမရှိဘူးဆိုရင်အဲရေကန်ထဲကငားတယ်ဆိုတော့ကျွန်တော်ဂရိုးဝါနေပေါ်ပြိုင်းဆောက်ပြီးကောက်ရတယ်။အမတန်မှလွယ်ပါတယ်ကျွန်တော်အခုတိုက်ခဲ့တဲ့တိုက်ပွဲအတွက်ကြောင့်ဗျာ။အရင်ကြီးကြီးကြီးပြောတာတော့အဲတော့ရေကန်ထဲမှာငားအများကြီးရှိတာပြောကြရည်ပါ။ဒါပေမဲ့ကျွန်တော်တို့ကဒီ view အမြောက်တိုက်ပွဲတွေပေါ်ဆောင်ဖို့ဆိုတဲ့ဟာမျိုးရှိသလိုခုနပြောတဲ့ပျောက် जा လှုပ်ရှားမှုတွေလုပ်ဖို့ဆိုတဲ့ကိစ္စမျိုးတွေကလည်းကျွန်တော်ရှိပြီးသားပါအဲ့တော့ view အနေနဲ့ပြောရင်တော့ကျွန်တော်တို့ကပျောက် जा လှုပ်ရှားမှုတွေရှိမယ်ဒီဘက်က view အမြောက်တိုက်ပွဲတွေပေါ်ဆောင်တဲ့ကိစ္စတွေရှိမယ်ဒါတွေကိုဟန်ချက်ညီညီကျွန်တော်လုပ်တယ်လို့ပြောလို့ရအာဟုတ်ကဲ့စစ်တပ်ကတော့မန္တလေးတိုင်းထဲကိုစစ်ဘီးမကူးရဲမှုကိုအဓိကထားပြီးချင့်သုံးနေတာတွေ့ရတယ်လေဒီအဓိကအဖြစ်တော့မန္တလေးနဲ့အဓိကထိစပ်နေတဲ့ဒီအောင်မြင့်အရှိဘက်ကန်တလျှောက်မှာလဲစစ်တပ်တပ်စခန်းတွေချထားတာတွေ့ရတယ်။ပြီးတော့စကိုင်းတိုင်းပေါ့နော်စကိုင်းတိုင်းနဲ့ဒီကချင်ပြည်နယ်နယ်စပ်တွေမှာရောအဲစစ်တပ်ကတောက်လျှောက်ပဲလေကြောင်းစစ်ကူတွေနဲ့တိုက်ခိုက်နေတယ်။ပြီးတော့ဒီအဲမန္တလေးတိုင်းနဲ့ရှမ်းပြည်နယ်နယ်စပ်တွေပေါ့လေဒီမိုးခုတ်မတရားနောင်ချူပေါ့စရတီတာတွေမှာလဲစစ်တပ်ကအလုံးရင်းနဲ့ခြေကုပ်ယူထားတာတွေ့ရတယ်။ဆိုတော့ဒီမန္တလေးတိုင်းကိုဒီဘလို့ချင်းချောက်ဘလေဒီမန္တလေး PDF အနေနဲ့အဲ့တော့မန္တလေးတိုင်းကိုဟိုဘလို့ချင်းချောက်မှုတွေလုပ်မလဲလို့ပြောရင်အဲကျွန်တော်မှအစီအစဉ်နေတော့အသေးသေးပလန်ရှိပဲကျွန်တော်တို့မှ1 year အန်ယူဂျီရဲ့1 year ပလန်ရှိတယ်ရှိတယ်အဲ့အန်ယူဂျီရဲ့1 year ပလန်အားဖြစ်ပြီးမဲ့အစီအစဉ်နေရှိတယ်မန္တလေးတိုင်းကိုဘလို့ချင်းနေဖြူအမျိုးစေးလှုပ်ရှားမှုတွေလုပ်မလဲဆိုတဲ့ဟာမျိုးတွေအစားအဲကျွန်တော်မှအသေးစိတ်စီရဲ့ပလန်တွေတော့ရှိပါတယ်အခုလက်ရှိမှာဆိုလဲကျွန်တော်တို့ဒီပြင်းဦးလေးနောင်ချူဒီမိုးကုတ်မရေရလေးမြို့နဲ့ထိစပ်နေတဲ့နေရာတွေမှာဒါတိုက်ပွဲတွေပေါ်ဆောင်နေတာဆိုရလဲဒါအားလုံးလည်းတွေ့မြင်ကြသိရမှာပါအဲ့တော့ဒါတွေဒီဒါကျွန်တော်တို့ viewer မျိုးစစ်စင်ရေးတရားကိုဆင်ပြေနေခြင်းဖြစ်တယ်ပေါ့အဲ့တော့ငကောကတော့ကျွန်တော်တို့ခန်းစစ်ကိုပဲအဓိကထားလုပ်ခဲ့တယ်အခုချိန်မှာကျွန်တော်ခန်းစစ်တင်မဟုတ်တော့ကျွန်တော်တို့ဟိုတက်နိုင်သမျှထိုးစစ်အသွင်ပြောင်းပြီးတော့လည်းလှုပ်လာတဲ့နေရာတွေတိုက်ပွဲတွေပေါ်ဆောင်တာမျိုးတွေအားစား
ကျွန်တော်တို့လုံနိုင်လာခဲ့ပြီလို့ပြောလို့တော့ကြားပါအဲ့တော့မကြားခင်မှာတော့အဲကျွန်တော်ထင်ပါတယ်ပြည်သူတွေကို force ဟုတ်ပေးတာမျိုးလည်းကျွန်တော်မဖြစ်ချင်ဘူးပေါ့အဲပြည်သူတွေမြင်တွေ့ရမှာပါအာဏာသိမ်းစစ်တပ်ကမတရားတူးကျင်အုပ်စိုးထားတဲ့ဒီနေမြေတွေကိုပြန်လည်သိမ်းပိုက်ရယူဒီကတော့ကျွန်တော်မန္လေးပြည်ထောင်အမျိုးအပြည်ဖြစ်တဲ့မန္လေးတိုင်းကအဲကျွန်တော်တို့ရဲ့နံပါတ်၁ဟာကအဲ့တော့အခုလက်ရှိလဘခထိုင်းနေတဲ့နန်းတွင်းလို့ခေါ်တယ်အဲ့သူတို့ဌာနချုပ်ကကျွန်တော်တို့ဌာနချုပ်ဖြစ်ဖို့ဖြစ်ရမယ်ဆိုတာကျွန်တော်ရဲဘော်တိုင်းမှာနှလုံးသက်ဌာနရှိပါတယ်။မန္တလေးကျုံပေးမှာကျွန်တော်တို့အောင်ပွဲနဲ့အတူကျွန်တော်တို့ခြေတက်ပြီးဝင်ကျင်နေတာ။ဒီအာနာသိန်းစစ်တပ်ရဲ့အဓိကရုံးဆိုင်တဲ့နေပြည်တော်တရှိရဲ့ဟာနဲ့မန္တလေးတိုင်းဟာတဆက်တည်းလို့ဖြစ်နေတာ။ဆိုတော့ဒီလေလာသူအများစုကတော့ဒီမန္တလေးတိုင်းဟာဆစ်အာနာရှင်အတွက်နောက်ဆုံးခံတဲ့လူတော်ပြောကြပါဗျ။မန္တလေး PDF ကရောဒီ EU စပေါ်ဘလောက်လက်ခံပါသလဲခင်ဗျ။ကျွန်တော်မန္တလေးတိုင်းကဘာမျိုးသိချင်းရန်သူကနောက်ဆုံးခံတက်လို့လောက်နိုင်တဲ့နေနော်အဲဒီစစ်သမိုင်းကိုပဲမြန်မာပြည်စစ်သမိုင်းဝင်ပြင်ဒီဒုတိယကမ္ဘာသစ်ဆိုနမိတ်တိလာလို့ဟာမျိုးကခံစက်အနေနဲ့ပြင်ပြီးလုပ်ခဲ့တာပေါ့အဲ့တော့ဒီလောက်ခက်ခဲပြီးတော့အခုဒီအထက်မြန်မာပြည်တစ်ခုလုံးကိုထောက်ဖို့လမ်းကြောင်းကအဒီထိန်းချုပ်ပြီးလုပ်ပေးနေတာမန္တလေးတိုင်းကအဓိကထားလုပ်ပေးနေတာပေါ့ဒီဟာမျိုးလမ်းမကြီးတွေရှိတယ် AR မြစ်ရှိတယ်ပေါ့ဒါတွေနဲ့အဓိကထားပြီးထောက်ပံ့နေတယ်နေရာဖြစ်တယ်လို့စေရေးရာချင်းကြောင်းနိုင်ဖို့လို့ဆိုကျွန်တော်တို့ဒီလောက်မှလေ့ကျင့်ပြင်ဆင်မှုတွေပြန်လုပ်ထားပါမယ်ကျွန်တော်တို့ဟိုတို့ဒီကမှုရှူတာမဲ့အရသာကပြောကမှုရှူတာမဲ့ရှောက်ပြီးလုပ်မယ်ဆိုရင်တော့မယူရဲသာသာလုပ်မယ်ဆိုရင်တော့ကြော်တုံးကိုကျုံနေပေါ့လို့ပဲဖြစ်အဲ့တော့ကျွန်တော်တို့အဲ့ဓာတွေကိုကြိုးလာကျင်တဲ့ကြောင့်ပေါ့ကျွန်တော်တို့တတ်နိုင်တဲ့များအာလေ့ကျင့်ပြင်ဆင်မှုတွေလှုပ်ဆောင်စရာကြည့်ရတယ်ကျွန်တော်တို့ထောက်ရှောက်လှုပ်ဆောင်ပြီးတော့မှလှုပ်ဆောင်လာတယ်လို့ပြောလို့ရပါတယ်အခုရှမ်းနဲ့မန္တလေးနယ်စပ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကတပြင်းညိုဆစ်စင်ရေးပဲလားအခုလက်ရှိဒီဒီညစစ်စစ်ရေးကဒီဖေဖော်ဝါရီလ10ရက်နေ့မှာဆိုလဲကျွန်တော်တို့အဲဒီနောက်ချုံမြို့နယ်တွေပါပဲဒီ10ရက်နေ့မှာဆိုလဲအဲလောကစီရီကုန်းဆိုတာတိုက်ပွဲတော်တော်ပြင်းထန်တာမှာပဲကျန်သူတွေကလည်းအထူးကြင်ကြရှုံးတော်တော်များနဲ့အဲစီရင်လုံးရင်းနဲ့ကိုဒူလာပြီးတော့ကဲထိုးရတဲ့အနေအထားမျိုးဒီဖြစ်ခဲ့တဲ့တိုက်ပွဲပဲအဲ့မြန်ဘူးအဲ့ရတယ်ကိုစလိုက်တာအခုဆိုလဲကျွန်တော်တို့အဲဒုတိယကြိမ်တော့ထပ်မံပြီးတော့ကျွန်တော်တိုက်ပွဲပို့ဆောင်လာပြီလို့ရတယ်9ရက်နေ့မှာစတင်ပြီးတော့ကျွန်တော်တို့အဲဒီပြုံးလင်းနာလေးကတန်ဖိုးကိုဝင်ရောက်ပြီးတော့တိုက်ခိုက်ခဲ့တယ်။အဲအနေပြုံးမှသာလား။ဧပြီလ15ရက်နေ့ကနောင်ချုံမြို့နာကဟိုခဲရွာမှာဖြစ်တဲ့တိုက်ပွဲကတော်တော်ပြင်းထန်တယ်လို့သိရပါတယ်။အဲဒီတိုက်ပွဲမှာစစ်တပ်ကလေကြောင်းစစ်ကူတွေအများကြီးတုံးတဲ့အပြင်လက်နက်ကြီးဖြစ်ကူတွေလည်းအများကြီးတည်ရတယ်လို့သိရတယ်။အဲဒီတိုက်ပွဲအခြေအနေလေးပြောပြပါဦးခင်ဗျာ။အဲဒီကလက်နက်ကြီးကလည်းမိုးရွာတယ်လို့ပြောတာ။တပိနဲ့တလုံးလောက်ပြင်းတယ်။လေကြောင်းတိုက်ခိုက်မှုကအဲ့ဒီတည်းတည်းကို10ချိန်ကျော်လောက်တိုက်တယ်။14ချိန်လားကလောင်လည်းမသိဘူးအဲ့တော့အဲ့ဒီလေးချိန်ကိုတစ်ခါကျင်းရင်ဟိုဟာနဲ့ကျင်းသုံးချိန်ကျင်းတာတော်များဟိုဒုတိယကမ္ဘာစစ်ကစကားတွေကြည့်မှုမှာပါအဲ့အဲ့တိုင်းပဲဆရာလူများကဘုရားပေါင်းသူတရားလောက်နဲ့ထိုးဟိုဂုံးမြောင်မျိုးတက်တာပြတယ်ကျွန်တော်တို့ကအေးသေးသေးသိနေပြီးပြည့်ဟာပြစ်ချပြစ်ချပြစ်ချလူ40လောက်ကြာနောက်ထပ်နောက်ထပ်ဒီကောင်လေးကလူများနောက်ထပ်150 200လောက်ဇုတ်ဖြည့်ဇုတ်ဖြည့်ပြီးနောက်ဆုံးဘလို့ဖြစ်လဲဆိုကျွန်တော်တို့ကပြစ်လို့မနိုင်တော့လို့အဲ့ကောင်ကိုဆုတ်ပေးတယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ကဒီကောင်လေးပြအများရမှာအလောင်းတွေရောတနတ်တွေရောအများရတယ်အဲ့အဲ့တော့ပြစ်လို့ကိုမနိုင်တော့တဲ့အနေထားမျိုးတွေဖြစ်သွားလူငယ်ကို300လောက်နဲ့အဲ့တဏျာလေးကိုစုပြုံပြီးတော့ထိုးအဲ့လိုပဲလုပ်တာဒီကောင်လေးအဲ့နေပြေးတာမှတောက်တော့နေပဲအဲ့တော့ဒီဥပ္ပီကိုမော်စီတုံးတို့လည်းကလုပ်ခဲ့တဲ့ view ပါပေါ့လူလိုင်းတူစစ်စစ်ကြီးပဲဆိုတော့လူအရန်ပေါ်တော့သူတို့လူတွေနဲ့အဲ့လိုမျိုးပြုံပြီးတော့လုပ်တယ်ဟာလေအမှန်အဟောကိုကောင်တကယ်မညာမတော့ဗျအမိန်ပေးတဲ့သူကလည်းပေးရဲ့လုံးတဲ့သူကလည်းလုံးတယ်ကျွန်တော်ကဆေးတွေသုံးပြီးတော့လုံးကြတယ်တင်တာပဲအဲ့လိုကြီးကြီးလူတွေတောက်တောက်လဲပေးနေအောင်သွတ်ထိုးတယ်ကြတာလူအိုင်းတွေကသတင်းကြတာ90ကျော်လောက်တည်ကြပေါ့ကျွန်တော်ရတာတော့တောက်တောက်လဲပဲအိုင်းစကားစရေးပေါ်ကြီးအမြအမြအမြ